channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့ညလေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်တော်ကိုပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့စက်တင်ဘာလ21ရက်နေ့ကတော့ကမ္ဘာကျော် K-pop အဖွဲ့တစ်ခုဖြစ်တဲ့ A ဆိုတဲ့ main focus ချမ်းမြေ29နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါတယ်ချန်ကို1992ခုနှစ်စက်တင်ဘာလ22ရက်မှာတောင်ကိုရီးယားနိုင်ငံဒေဆောင်မှာမွေးဖွားခဲ့ပါတယ်။အနမဲအရင်ကတော့ခင်ကျုံတဲ့ဖြစ်ပြီးတော့2012မှာအေဇိုနဲ့အဖွဲ့ဝဲအေဇိုအန်တို့ရဲ့အဖွဲ့ဝင်အဖြစ်ဖွဲ့ဥထွက်ခဲ့ပါတယ်။အဲဒီနောက် SM Entertainment ကစီစဉ်တဲ့အေဇို CBH နဲ့ SM တို့ဘလတ်တို့မှာလည်းပါဝင်ခဲ့ပါသေးတယ်။ချမ်းကဒီအေဇိုမှာနဲ့တခြားအဖွဲ့ခွဲမှာနေမကဘဲနဲ့တကူတော့အနေနဲ့လည်းအောင်မြင်ခဲ့ပါတယ်။အထူးသဖြင့်သူရဲ့ဒီအတန်ကသဝေတချင်းနေနဲ့အရန်ကိုလိုက်ဖက်ပြီးတော့နာမည်ကျော် drama တွေဖြစ်တဲ့ is okay death love 2014ရဲ့သဝေတချင်း best line နဲ့ descendant of the sun 2016ရဲ့ every time တို့ကချမ်းရဲ့အကောင်းဆုံးသောသဝေတချင်းတွေဖြစ်ပါတယ်။2019မှာလည်းတကူရော album April and a Flower ထွက်ရှိခဲ့ပြီးတော့တောင်ကိုရီးယားရဲ့ Gang Adventure မှာနာမည်ချိတ်ခဲ့ပါတယ်။ဒုတိယမြောက်တကူရော Evan Dear My Dear ရဲ့အကောင်းဆုံး single တစ်ချက် Shelby ကလည်းဒီ music chart တွေမှာ number 1ချိတ်ခဲ့ပါသေးတယ်။အဲဒီနောက်မှာဒီဇဝင်တစ်ချင်းနေတဲ့အများပြတ်သိဆုံးခဲ့ပါသေးတယ်။2020 January 23မှာတော့ချမ်းတယောက်အနုပညာရှင်မဟုတ်တဲ့ချစ်သူကောင်မလေးရဲ့လက်ထပ်တော့မှာဖြစ်တဲ့အကြောင်းပရိသတ်တွေကိုအတိပေးပြီးတော့ surprise အကြီးကြီးတိုက်ခဲ့ပါသေးတယ်။ Happy birthday to you Happy birthdayHappy birthday, happy birthday, happy birthday to you. Happy birthday, my child. ဒီနေ့မှာကြောက်ရွံ့တဲ့မွေးနေ့ကစလို့အောင်မြင်ကြော်ကြတဲ့ idol တယောက်အဖြစ်ရောကြော်ရှင်းရမိသားစုဘဝလေးကိုပါပိုင်ဆိုင်နေပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါတယ်ဒီနေ့မှာမွေးဖွားခဲ့တဲ့ပညာရှင်တွေလည်းရှိနေပါသေးတယ်။တောင်ကိုရီးယားမှာဆိုရင်ချမ်းပြင် AOA အဖွဲ့ဝင် Grammy နော်၊ Wayne မင်းသားကြီး Yum San Hon ၊ Hollywood မင်းသမီးချော Kareena Kapoor ၊ Pop အဆိုတော့ Jason Derulo ၊ Star Rap မင်းသား Ryan Guzman တို့အားလုံးကဒီနေ့စက်တင်ဘာလ22ရက်နေ့မှာမွေးဖွားခဲ့ကြတာဖြစ်ပါရဲ့ရှင်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေ့ရက်လေးစာမွေးနေ့ရှင်ရဲ့အမည်နေ့ရက်လေးစာအသက်အလားတပုတ်ငါးပုတ်လုံးနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောင်းဆိုနေပါတယ်။မွေးနေ့ဆုမွန်လာရေးကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုတွေ့ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာခံချင်ပါတယ်ရှင်။ဒီနေ့မှာတက်ရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ချစ်ရတဲ့မိသားစုတွေနဲ့အတူတူကျန်းမာပျော်ရွှင်စွာနဲ့ဘဝအခက်ခဲအားလုံးကိုလွန်မြောက်နိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါရရှင်။ Bye bye